အခုရောက်နေတဲ့နေရာကတော့ဒီလိမ္မော်ချံကျေးရွာတိုက်ချင်းမြို့မှာရှိရဲ့ဒါသီလရှင်ဝိပဿနာကျောင်းရောက်နေတာပါအခုဒီနေ့ရောက်တာကတော့အပထမဝန်ဟာကဒီစန်းစားဆောင်ဆောက်ဖို့အတွက်မတ်တီငွေလာလှူတယ်ပေါ့နော်အခုကတော့မတ်တီငွေလှူပြီးရဲ့အတွက်ဆရာလေးနေတော်ကြီးကဒီဖောင်ဒေးရှင်းစပြီးတော့တည်နေပါပေါ့နော်အုပ်တင်ရချင်းတွေလှူတဲ့အလူငွေတွေကိုလာလှူရင်းနဲ့ဒီနေ့ကပနက်ချမှာပေါ့နော်အဲ့ဒါဒီလိုက်ကြည့်ပါလို့ပြီးတော့ဟိုရဲ့ဒီဗီဒီယိုလေးကိုကြည့်ပြီးတော့လည်းလိုအပ်ချက်တွေလည်းများနေသေးအောင်လို့ live လုပ်ရပြီးပို့လည်းဖိတ်ခေါ်ပါတယ်ဆိုတော့ဟိုကနေဒီလိုက်ကြည့်ပြီးနော်ဒီနေရာလေးကတော့ပြည်သက်ကြီးတည်တဲ့အတိုင်းပဲပထမတစ်ခေါက်လုံးကဒီနေရာအဆုံးစားဆောင်ပေါ့အာဒီတလောကမိုးရမ်းလဲရွာတယ်မိုးလဲအရန်သဲတယ်ဆိုတော့ဆုံးကဒီမှာဘလို့မှစားလို့မရအခုဆိုလဲဒီမြေကြီးတွေကအဲ့လိုမျိုးပျော့နေတယ်ပြီးတော့တနည်းဆိုမိုးတွေယိုတယ်ပေါ့နော်အဲ့တော့ဆုံးစားလို့အဆင်မပြေတဲ့အတွက်ဆုံးစားဆောင်ကိုဒီဓမာယုံကြီးတွေရွှေ့လိုက်ရတယ်ပေါ့နော်ဆုံးချက်တဲ့နေရာဒါမနာအလေးဦးကငါလေးဦးကငါလေးနှောင်းဦးချက်တာဘုံတကင်းတက်တက်ငါချင်းရနော်ရေဆိုတော့မီးပောက်ဟုတ်တယ်မီးပောက်တယ်ဒီဘောရက်ကိုဒီဘောတွေဒီလက်ခိုးရနော်ဒါကတော့ပြိတ္တကြီးတည်ရတိုင်းပဲဆုံးရင်းချက်တဲ့နေရာပေါ့အဲမိုးရီရောဆုံးသားဆောင်တာအဆင်မပြေဆိုတော့ဆုံးရင်းချက်တဲ့နေရာလည်းပို့ပြီးအခက်ခဲဖြစ်တာပေါ့ဟိုနောက်မှာပြည့်နေရင်ထင်းနေဆိုလို့ရှိရင်မိုးရံတဲ့တော့ထင်းနေရေဆိုရဲရေဆိုရဲကဒီချက်တဲ့နေရာမှာထင်းနေလဲဆိုတော့အင်းချရလည်းခက်ခဲဖြစ်သွားတယ်အင်းချတဲ့နေရာကလည်းမိုးရွာထားတော့လည်းဆူဆူဆွတ်ဆွတ်နဲ့ကတိရပါတော့တော်တော်အဆင်မပြေဘူးဖြစ်သွားတယ်ပေါ့ဒီရကအခုမနှက်ကတော့ပနဲ့ရိုက်ပြီးပါပြီပေါ့နော်ဒီနေရာနဲ့ဟိုနေရာထိကတော့ဆုံးစားဆောင်ပေါ့အပေ30အပေ80ပေါ့နော်အားဆောင်မယ်ဆိုတော့ဟိုဒီအနောက်ဘက်မှာတော့အဲ့လိုပေါ့အိုးထွက်ပကံစီပေါ့မြန်မြန်လေးအကောင်ထဲပေါ့လို့ပို့တော့ပို့ပို့မြန်သွားတော့ပို့ကောင်းတာပေါ့နော်ဘာလို့ဆိုတော့ခုနကလည်းဆုံးစားဆောင်ကမိုးရီရွာနေရောဘွက်တေရောအင်းချက်တာရောတော်တော်အခက်ခဲဖြစ်တယ်ဆိုတော့ဒီအလေးဖောင်ဒေးရှင်းပြီးပြီးတော့မြန်ဆဆလေးပြီးဖို့ကဒီအဝလူသားအလိုမျိုးနဲ့လည်းမလောက်ဘူးလေအဲ့တော့ပြည့်တက်ကြီးလည်းဟိုကိုတက်နိုင်တဲ့ပမာဏလေးဝင်ရောက်ပြီးတော့ကုသိုလ်ပါဝင်ပေးဖို့လည်းဖိတ်ခေါ်ပါတယ်ဒါကတော့တမန်ရုံပေါ်မှာပေါ့နော်ခုနကဟိုစွန်းစားဆောင်ကမိုးတွေလည်းရွာတယ်ဆိုတော့စွန်းစားဖို့ကြံလေးအစီအစဉ်ရောဒီစွန်းပြင်ချိန်ထားဒီမှာပဲအာယောနေဆိုတော့ဒီမှာပဲပေါ့နော်ไล่ปะแก้ได้หาเรื่องนี้ก็ปริตัจจีแล้วตื่นมีมีขึ้นมาแล้วแล้วดีเนี่ยมาเนี่ยทันแก้เราอักแก้ผิดตาสรแล้วพอเราลาได้เฉยมาแล้วแลนคีมามูรินสรแล้วแลนนี่มาโหบอดดีญาติตั้วลาอ่ะอาเซไม่เปียวป่ะเนาะอักแก้ชื่อบาได้อะหลุမျိုးสรตะแก้โหโลอันเนี่ยจังผิดตาลาเอากุญญีไปจ้ามาแล้วเลยเปียวชินเนี่ยดีเนี่ยก็ရန်ကုန်ကနေလာရဆိုလို့ရှိရင်ဟိုကတော့မနေ့စောကြီးထွက်လာလို့ရှိရင်ကတော့တနင်္ဂနွေနေ့လောက်တော့မှားပါတယ်အဲနည်းနည်းလေးနေအဲ့လိုမျိုး
9နိုင်10နိုင်လောက်ထပ်မယ်ဆိုရင်တော့2နိုင်ကို3နိုင်လောက်တော့မောင်းပါပါဘာလို့ဆိုမြို့ရန်ကုန်ကနေလာမယ်ဆိုရင်သူကတိုက်ကြီးတိုးကိတ်ကြော်တာနဲ့အဲ့မှာဒီဖျားကြီးနားပေါ့နော်ဖျားကြီးနားမှာအဲရန်စင်းနောင်ကျောင်းဆိုပြီးဆိုင်းဘုတ်ကလေးရှိရအဲ့ဟာနေပြီးတော့ဝင်လာလို့ရှိရင်ဒီတော်ရမတိလာရှင်ဝိပဿနာကျောင်းပေါ့နော်တရားရှင်ဝိပဿနာကျောင်းကိုရောက်ပါတယ်ဒါကတော့လိမ္မောချန်ကျေးရွာတိုက်ကြီးမြို့နယ်မှာတည်ရှိပါတယ်ပြည့်တက်တယ်လေအဲ့ဟူရန်ပြဖို့လည်းဖိတ်ခေါ်ပါတယ်